မင်္ဂလာပါရှင်ဒီကနေ့ကတော့တင်နမိတ်စီအကြောင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ဟဲ့မဲ့ပိန်ထဆန်းဘာတော့တော့ဟဲ့ဘာကမလဲနေမကြဘူးလားဟာခလင်းဟိုတန်လီဟင်ဟုတ်ပါအုတ်ကူဘက်ကဖြစ်မယ်ဟုတ်မယ်မဲ့ပိန်ငါတို့သွားကြည့်ရအောင်အမလီကိုပြောရဲညကြီးမင်းကြီးတော့တစေတရေတွေအော်တာထင်ပါတယ်ကျုပ်ကတော့ကြောက်တယ်တော့မလိုက်ရဘူးဟဲ့မဲ့ပိန်နင်းနဲ့ငါနဲ့ကဒီကုန်သိန်းတိုင်းမှာသူ့ဘာရစာလှုပ်လာတာကြာပြီ။ဘာတရေမှမရှိဘူး။ဘာမှကြောက်မနေနဲ့။မိအုပ်သွားညှိကြည့်။သွားကြည့်ရအောင်။ဟင်ဖြစ်ပါမလားတော့။ဖြစ်ပါတယ်ဟာလာလာနောက်ကလိုက်ခဲ့။သူ့ဘာရစာပြောကြည့်နောက်ကိုမိအုပ်တလုံးကိုဆွဲကဇနီးဖြစ်သူမဲပိန်လက်ရရှိပြီ။ဟဲ့ဒီဘက်ကထင်တယ်။မိပြစမ်းပါ။ဟဲ့အမလီတော့အနည်းတော့လေးတစ်ခုနဲ့ခုနှစ်သားလောက်သာရှိသေးတဲ့ကလေးငယ်တူကလေးငယ်ရဲ့ဘေးနားမှာဒေါသတကြီးပစင်းထောင်နေတဲ့တော်ကြီးမွေဟောက်တကောင်ကိုပြောရည်ကလေးနားမှာမွေဟောက်ကြီးတော့ကလေးပါပောက်တော့မနေတူတယ်လောက်ပါအောင်အေးပါမိတိတိချာချာပြစမ်းပါအင်းမတိတိချာချာတော့လုံတော့ကျုပ်စိတ်ပူလို့လို့ငါ့ကိုလားမဟုတ်ဘူးကလေးကိုဟွန်းဒီမိမကတော့ကွာပြပြတိတိချာချာပြပြောကြီးကပါလာတဲ့မီးတုံနဲ့ပစင်းထောင်နေတဲ့မွေးကြီးကိုခတ်တတ်တ်လေးရိုက်ရှာလိုက်တယ်။အဲ့ဒီအခါမှာတော့မွေးဟောက်ကြီးဟာဒုတ်ရိုက်ချက်တည်တဲ့အောက်မှာတွန့်လှန်ပြီးတော့သေဆုံးသွားတယ်။အဲ့တော့မှမေပိန်ကကလေးကိုပြေးကောက်ယူပြီးတော့ကြည့်လိုက်တယ်။အမလီတော့ဒီကိုလုံးလဲခါချင်းနေကြိုက်နေပါလား။အဲ့ဒါကြောင့်ငိုနေတာကိုမေပိန်ဟာကလေးကိုမှခါချင်းတွေကိုတိတိချာချာဖယ်ထုတ်ပြီးပွေရှိလိုက်တယ်။ဟုတ်တော့မွေးကင်းစာကလေးငယ်ကမေပိန်ရဲ့ပြင်တွဲတွဲနုပိန်ကြီးကိုအင်ကြီးအပြင်ဘက်ကနေပြီးတော့ပစက်ဖြစ်လိုက်ဆန်းကဆိုနေတော့တယ်။ဒါကိုမြင်တော့သူ့ဘာရစာပြောကြီးကဟဲ့မေပိန်ကလေးနုစာနေတယ်ထင်တယ်။နင်းနုကိုလှမ်းပြီးတော့တိုက်လိုက်လေ။ဘာပြောတယ်။ဟဲ့ကောင်ငါနုကထွက်မှမထွက်တော့တာဘယ်လိုလုပ်တိုက်ရမလဲ။ထို့အခါမှာတော့ပြောကြီးတယောက်မိမဖြစ်သူပြန်ပလိုက်တဲ့စကားကြောင့်သဘောတွေ့ခါအာရပါရရှည်လိုက်တယ်။ကဲလာလာမဲပိန်တဲရဲကိုပြန်ကြစို့ကိုပြောနဲ့မဲပိန်ဆိုတာကစင်ရဲသားမိသားစုကပေါက်ဖွာလာတဲ့လက်လုံလက်စားဘဝသမားတွေစင်ရဲတဲ့နေရာမှာပြန်ပကင်းတဲ့သူတွေဆိုလဲမမကြီးသူတို့ညောင်ယူပြီးတဲ့အချိန်ကနေစားပြီးနေစရာမြေတစ်ခုပင်မရှိတဲ့အတွက်ဂူကုန်းရွာကတင်ကြိုင်းမှာတည်ဆောက်ပြီးတော့သူ့ဘရာစာလင်များအဖြစ်ဘဝကိုရပ်တည်နေကြတယ်ရွာရဲရထဲကပြန်ကြအလုပ်လေးတွေကိုလိုက်လုပ်ရင်းတနေ့ဝမ်းစာဖူလုံမှုအတွက်ရုန်းကန်နေရတဲ့အဖြစ်တို့တော်လေသူတို့ရဲ့ဘဝကိုသူတို့ပြောကြတယ်တဦးပေါ်တဦးလည်းအယံရှိကြတယ်မဲပိန်ဆိုတဲ့မယားလုတ်သူရဲ့အလှဟာပြောကြည့်အတွက်ကတော့မတ်မကုံတဲ့ယတနာကြီးပဲအသားညူညူအယံမြင့်မြင့်ခါတီတီတင်ပါပြပြလေးတွေကကိုပြောအတွက်ကတော့ကျဉ်နှက်စရာအာယုံကြီးပေါ့ဒီလိုပဲဇနီးဖြစ်သူမဲပိန်အတွက်လည်းကိုပြောဟာသူရဲ့စိတ်အားလုံးကိုတလုံးတဝဖြည့်ဆည်းပေးနိုင်တဲ့အားကောင်းမောင်းတဲ့ယောက်ျားမလို့မဲပိန်တယောက်အရှိပိုနေရတယ်ဒါပေမဲ့သူတို့မှာအခုချိန်ထိကလေးမရှိသူတို့နှစ်ယောက်ရဲ့ကံကတော့ကလေးရဖို့မျက်နှာသာမပေးချေအခုမှတော့သူတို့ရဲ့ဘဝထဲကိုကလေးငယ်တယောက်ကရောက်လာခဲ့ပြီဟဲ့ရှစ်ဆရာကြီးတော်ဟဲ့မဲပိဒီကလေးကိုငါတို့မွေးစားကြမယ်သူမိဘတွေမလိုချင်လို့စွန့်ပစ်သွားတာအခုငါတို့နဲ့ထိုက်လို့ငါတို့ရတာပဲပြီးတော့ယောက်ျားလေးငါတို့အားကိုလို့ရတာပေါ့ဟုတ်ပါပြီတော်ဒါနဲ့တားလေးကိုဘယ်လိုနာမည်ပေးကြမလဲအေးဟုတ်တာမမိနေတာတားလေးကိုကောက်ရတာကတနေ့လာနေညပြီးတော့မွေးကန့်ခံရခံနေကြမှာငါတို့တွေ့ပြီးတော့ကဲခဲလို့ကံကောင်းပြီးတော့အသက်ရှင်တာဒီကလေးရဲ့ကံကိုကကံကြီးတာပဲအဲ့တော့တားလေးကိုကံကြီးလို့နာမည်ပေးလိုက်မယ်ကံကြီးအဲ့ဒီနာမည်လေးကောင်းတာပဲဟေးတားလေးကံကြီးအမေကိုရေပြပါအောင်အမေတားလေးဟင်ဘာအမေတားလေးလဲကို့ဘာသာမွေးပါဆိုတော့မွေးခိုင်းလို့မရဘူးအခုတော့ဒူးမနာသားလေးကိုပဲအဖေပုံဩပြီးချက်ရတော့မယ်။ဘာ?ဘာပြောတယ်ရှင်?အဲ့ဒါရှင်သုံးကြလို့ရှင်းပြီလား။ဟမ်?အာရပါရရေနေတဲ့ကိုပြောကြီးရဲ့ရေတံဟာခွေကနေနဲ့ထွက်လာလေတော့တယ်။အချိန်ဆက်ဝန်းရဲ့ရွှေလျားချက်နဲ့အတူကန့်ကြီးတယောက်ကလူလာမြောက်ခဲ့ပြီ။အရွယ်ရောက်လာခြင်းနဲ့အတူကန့်ကြီးရဲ့ရုပ်သွင်ကလည်းတဖြည်းဖြည်းနဲ့ထင်ထင်ရှားရှားပေါ်လာတော့တယ်။မခွက်ခွဲမျက်နှာပြူးကျနေတဲ့မျက်လုံးဂရင်းမာကကျို့လိုကျဲတဲ့မဲတူးနေတဲ့သွားတွေဂျီးတွေနဲ့လှိုင်ထားနေတဲ့ညိုပုတ်ပုတ်အသားကြီးကုန်းနေတဲ့အခါစတဲ့ကောင်းချင်းငါးဖြာနဲ့ပြေစုံနေတဲ့အင်္ကာရက်တွေကြောင့်ရွာတဲ့အဝင်မခံမဲနဲ့တစေတရဲတကောင်လိုအလုံးကဆက်ဆံကြတယ်
ညာဘက်ဆိုရင်လေအုတ်ခုတစ်လုံးပေါ်ထိုင်ပြီးအကောင်မမြင်ရတဲ့သူတွေနဲ့စကားပြောတတ်တယ်။သူ့မှာပလင်းဘူးဆိုဘဝသူတငယ်ချင်း၃ယောက်တော့ရှိတယ်။သူတို့ကတော့တခိုးထော်ကြီးတရောင်းစားတောက်တူနဲ့ထော့ပြေးကြအီတို့ဖြစ်ကြတယ်။အရက်တောက်ဖို့တောက်ဖက်တငယ်ချင်းတွေကမကောင်းတာမှန်သမျှအကုန်ပေါင်းပြီးတော့လှုပ်တက်လာခဲ့တယ်။သူတို့၃ယောက်ထဲမှာကန်ကြီးကကောင်းဆောင်အားလုံးကတော့ယူသေးတယ်လို့ကြောက်လေကြောက်ရတယ်။ကြောက်ရတဲ့အကြောင်းရင်းကတော့တနစ်သူတို့လေးယောက်ချောင်းတွင်းရေသွားကူကြတယ်။ကြံရွာသားတွေကလည်းချောင်းတွင်းမှာရေရှူနေကြတာပေါ့။လာလေးကန်ကြီးရေစင်းကူရအောင်။ဟေးအေးမစင်းတော့ဘူးကွာ။ဟာအတူလာပြီးတော့မှကွာမင်းကဘာဖြစ်လို့လဲ။ဘာမှမဖြစ်ဘူးမြင်နေလို့။ဟေးကန်ကြီးမင်းဘာမြင်လို့လဲ။ဟုတ်မှတွေ့လား။မြင်မောင်ဆိုရက်ကအေးတွေ့တယ်။အေးအဲ့ကောင်ရေကူပြီးကမ်းပေါ်တက်လာတာနဲ့အပူချက်ပြီးတော့တေလိုက်မယ်။ဟာဟေးမင်းဘာကြောင့်လို့ပြောနိုင်တာလဲ။မသိဘူးကွာ။ငါမျက်လုံးထဲမှာအလိုလိုမြင်လာတာသူတို့ကြည့်နေရင်းနဲ့ပဲမျက်မှောင်တယောက်ရှောင်းတွေကပြန်တက်လာတယ်ကမ်းပေါ်ရောက်တဲ့အခါမှာတော့မျက်မှောင်တယောက်မတ်တက်ရက်နေရင်မှာအယုတ်ကျိုးပြက်လဲကျသွားတယ်သူတို့လည်းမျက်မှောင်စီပြေးသွားပြီးတော့ပွေထူတဲ့အချိန်မှာတော့မျက်မှောင်တယောက်အသက်မရှိတော့ဘူးဒီအချက်ကြောင့်ပဲကန်ကြီးရဲ့နှုတ်ဝစီကိုသူတို့လက်နေကြတာဖြစ်တယ်တနေ့မှာတော့ကန်ကြီးတယောက်ရွာထဲဝင်လာတယ်ရွာထဲကခွေးတွေကလည်းကန်ကြီးကိုဝိုင်းဟောင်ကြတာပေါ့အဲ့ဒီအချိန်မှာပဲတရက်ပင်ပေါ်မှာတရက်တီတခုနေတဲ့ကလေးတယောက်ကကန်ကြီးတရက်ပင်အောင်ရောက်တဲ့အချိန်မှာကန်ကြီးရဲ့ခေါင်းပေါ်ကိုတရက်တီတလုံးနဲ့အပေါ်ကနေပြီးတော့ပေါက်လိုက်တယ်။ကန်ကြီးဒေါသထွက်သွားကအပင်ပေါ်ကိုမော့ကြည့်ပြီးတော့နေငှားကိုတရက်တီနဲ့ပေါက်တဲ့အတွက်တရက်ပင်ပေါ်ကပြုတ်ကျပြီးတော့အသေးဆုံးနဲ့တရားလိမ့်မယ်။အင်းကဲတို့အော်ပြောပြီးတော့ကန်ကြီးတယောက်ရွာထဲမှပြန်ထွက်လာခဲ့တယ်။ကန်ကြီးကြောခိုင်းထွက်လာတဲ့အချိန်မှာပဲစိုးစိုးကတရက်တီနဲ့ကန်ကြီးကိုပေါက်ခဲတဲ့ခလေးဟာတရက်ခိုင်ကျိုးပြီးတော့အပင်ပေါ်ကပြုတ်ကျခါပွဲချင်းပြီးသေဆုံးသွားတယ်။အဲ့ဒီအချိန်ကစပြီးတော့လူအများကကန်ကြီးကိုတေနမိတ်စီးတဲ့ကန်ကြီးလို့သတ်မှတ်ကြတယ်။ကန်ကြီးကိုဘယ်သူမှစကားမပြောချေကန်ကြီးနဲ့စကားပြောရမှကိုကြောက်ရွံ့ပြီးလမ်းမှာတွေ့ရင်အောင်ရှောင်ခွင်းသွားကြတယ်။သို့တော်လည်းရွာရဲရွက်ထဲမှာလူမမအိမ်ရှိပါကကန်ကြီးအလိုလိုရောက်လာတတ်တယ်။ဟေးဖုန်ကြီးသုံးမကြိုပြီးတော့ပင့်ထားကြဟေးအာသူဘကြရင်မိုဟင်ငါကြွိနော်မစစ်လေးတွေစောင်းထားကြနီးလာပြီစသဖြင့်လူမမအိမ်ရှောင်းဝါကနေပြီးတော့လာအော်တက်တယ်သူလာအော်ပြီးတိတ်မကြပဲလူမမအိမ်မှာပဲဝီကနေညံကနေနဲ့ငိုတန်နေကကြားရစမြဲတနေ့ရွာရဲကစုံကန်အလူတခုကိုကပိယကြီးဥဖြူတီးကရောက်လာတယ်အလူရှင်ရှကြွေသမျှတဝတပြေစားတယ်ကပိယဥဖြူတီကအသက်50ကျော်ဝဝဖိုင်ဖိုင်ဖြူဖြူဖွေးဖွေးကြီးဖြစ်တယ်။ကောင်းလိုက်တဲ့လက်ဖက်တုပ်နောက်တစ်ပွဲလောက်ရှပါအောင်ဟစားလို့ကောင်းလုံးလို့ပါ။အမလီဥဖြူတီရဲ့ရှပါပြီတော့။ကျမတို့ကလည်းအဲ့လိုစားနိုင်တောက်နိုင်တဲ့သူကိုကြွေးရတာပျော်လေးပျော်တယ်အားလေးရှိတယ်။အဲ့ဒီအချိန်မှာတော့ဟင်းတိတ်လဲပျော်မနေနဲ့အုံးငိုဖို့လီလဲတတိယအုံးဥဖြူတီဆိုတဲ့ကပိယကြီးကဒီညပဲအစီပိတ်ပြီးတော့တေတော့မဲ့မတာလောင်းကြီးပဲပြို့။ဟဲအမလီကန်ကြီးမင်းကွာငါ့ကိုမတာလောင်ကြီးလို့ပြောတယ်ဗောလေကဲကွာအာပူတယ်ပူတယ်ကပိယကြီးဥဖြူတီကဒေါသထွက်စွာနဲ့ကောက်ပေါက်လိုက်တဲ့ရွေးနွေးအိုးကကန်ကြီးရဲ့ရင်ဘတ်ကိုမှန်ပြီးတော့ရင်ဘတ်တစ်ခုလုံးရွေးနွေးပူများလောင်ကုန်တယ်ကန်ကြီးတယောက်ကတော့អော်ပြီးတော့ထွက်ပြေးသွားတယ်မှတ်ပလားကန်ကြီးငါဆိုတဲ့အကောင်ကမင်းလျှောက်တိုင်းကြောက်မက်ထဲမှာမပါဘူးကွာနောက်တစ်ခါမင်းရွာထဲကိုဝင်လာရင်အသေးတက်ပြမယ်ဥဖြူတီရဲ့အာရပါရရေတန်ဟာသူ့ဘဝအတွက်နောက်ဆုံးရေချင်းဆိုတာကတော့ကပိယကြီးဥဖြူတီတယောက်မသိနိုင်ချေအဲ့ဒီနေ့ညနေမှာပဲဥဖြူတီတယောက်ဝတ်သားနဲ့ထမင်းစားတယ်အာယုံကျော်ပြက်ခါနောက်သူ့လမ်းကြပြီးတော့တည်ဆုံသွားတယ်ကန့်ကြီးဟေးဘာလဲထော်ကြီးပြောလीငါမေးစရာရှိလို့စိတ်တော်မဆိုးနဲ့နော်ရောအရှင်းရှင်းနေပဲဘာမေးမလဲခုနကမင်းပါဆက်ကပြောလိုက်တဲ့အတိုင်းလူတွေတည်နေတဲ့အကြောင်းလीဩမင်းကဘလို့လောက်ပြီးသူတို့တေမအောင်ကြိုတိနေတာလဲကံကောင်းရဲ့အဖြေကိုတောက်တူနဲ့ဂျာအီတို့ပါစိတ်ဝင်တစားနဲ့နားထောင်နေကြတယ်ဒါကတော့ငါလည်းမစင်စားတက်ဘူးကလူတယောက်တေတော့မယ်ဆိုရင်ငါစိတ်ကအလိုလိုတိနေတာဘလို့ပဲပုံတိမယ်ဆိုတာကအစငါမျက်စိတွေကြိုပြီးတော့မြင်နေတာငါနေတာကလည်းတင်းကြီးမှဆိုတော့အပလောကသားတွေနဲ့ရင်းနှီးနေတာညတိုင်းသူတို့နဲ့စကားပြောဖြစ်တယ်ဟေးအမလေးတကယ်ကြီးလားကံကြီးတကယ်ဗောဟသစ်တရေတွေကိုမင်းမြင်ရလားဟာမြင်ရလို့စကားပြောတာပေါ့ကွာဒါဆိုငါတို့ကြည့်နေရင်မင်းပြပေးလို့ရလားဟမ်တက်ရတာဗော
မင်းတို့ကိုဘာမှမလုပ်စရာဘူးညကြရင်ငါတဲကိုလာခဲ့ဟုတ်ပြီလားထော့ကြီးတောက်တူနဲ့ကြာအီတို့တယောက်မျက်နှာတယောက်ကိုကြည့်လိုက်တယ်ခေါင်းညိတ်ခါသဘောတူပြီးတဲ့နောက်ငါတို့ဘာယူလာခဲ့ရအောင်လဲကန်ကြီးအမဲသားတပိတ်တာလောက်ဆိုရပြီကောင်းပြီလေယူလာခဲ့မယ်ညနေပိုင်းရောက်တဲ့အခါမှာတော့ထော့ကြီးတောက်တူနဲ့ကြာအီတို့သုံးယောက်အမဲသားတပိတ်တာကိုဖက်နဲ့ထုတ်ခါယူလာခဲ့တယ်ညဥပိုင်းကြတော့အပုပ်လေးယူလာတဲ့အမဲသားကိုရှက်ပြီးတော့အရင်နဲ့မြည်ကြတယ်။ညာ12နှစ်ရောက်တဲ့အခါမှာတော့အားလုံးကမူးနေကြပြီ။ကန့်ကြီးမင်းတရဲဆိုတာပြတော့လေကွာ။အေးပါကွာ။နေအောင်အမဲသားတွေအရင်စင်းအောင်မယ်။ကန့်ကြီးကအမဲသားတပိတ်တာထွဲကိုဓာတ်နဲ့ခတ်တတန်အတုံးတွေရအောင်အနေတော်လေးဆင်းလိုက်တယ်။ဆင်းလို့ပြီးတဲ့အခါမှာတော့အမဲသားတုံးတွေကိုအုပ်ကူပေါ်မှာတဒုံချင်းစိတင်လိုက်တယ်။တင်လို့ပြီးတဲ့အခါမှာတော့ကဲငါရဲ့အပေါင်းသိနေရေဒီမှာငါတငငင်း၃ယောက်ကမင်းတို့ကိုမြင်မှုကျင်လို့တဲ့ပြပေးလိုက်ကြစမ်းပါမင်းတို့ရဲ့ပုံစံတွေကိုကြီးနိုင်သမျှကြီးအောင်လှုပ်ပြလိုက်ပြပေးရင်တော့ဂူပေါ်မှာအမဲသားတလုံးစီတင်ထားတယ်ယူစားလိုက်ကြကန်ကြီးရဲ့စကားကြောင့်ထော်ကြီးတို့၃ယောက်ကအမူးပြေးပြီးတော့ခေါင်းတွေပွားလာတယ်ကဲထော်ကြီးဟိုဂူပေါ်ကိုကြီးလိုက်စမ်းဟင်အမလေးဖြူဖြူကောင်ကြီးမျက်နှာရှုံရှုံပါဆက်ကြီးကတရောင်လောက်တွဲကြနေကရှာတန်းလန်းကြီးကတော့ရင်ဘတ်ထီထောင်နေတယ်။ကဲဟိုဘက်ကတစ်ပင်အောက်မှာတကောင်ရှိသေးတယ်ကြီးလိုက်အောင်။ဟိုးနင်နဲတာကြီးမဟုတ်ဘူး။ပေ20အမြင့်ရှိတဲ့ထမ်းမင်းတပင်ရဲ့ဂိုင်းကိုလက်တင်ကခါထောက်ရက်နေတဲ့မဲမဲအကောင်ကြီး။သူ့ရဲ့မျက်လုံးတွေကတော့လင်မက်လက်စာလောက်ရှိပြီးဗရားလိုနေရင်းနေတယ်။နရွက်ကြီးနှစ်ဖက်မှာလေမြေကြီးထိတဲ့ထိတွဲကြနေတယ်။ဟက်ကောင်ကြီးအဲ့ဒါကပရလောကထဲမှာအကြီးဆုံးတပတ်ဆိုတာပဲဟေးဟိုဘက်တင်ညာအလဲမှာဇီးပင်ကိုကြည့်လိုက်စမ်းဟင်တတိလီဇီးပင်ပေါ်ကိုတက်လိုက်ဆင်းလိုက်ဂျွန်းထိုးလိုက်ခုံချလိုက်နေတပေးတတအကောင်လေးမှာသူတို့ရဲ့ပါဇက်မှာတော့နီးရဲနေတယ်အေးအဲ့ဒါကြတော့ပရလောကထဲမှာအသေးဆုံးမင်စာဆိုတာပဲကဲဟက်ကောင်သုံးကောင်တစီတရဲ့တပတ်မင်စာတကယ်ရှိတယ်ဆိုတာယုံပြီလားအေးအေးဟာကွာယုံပါပြီဟာကန်ကြီးမင်းကောင်တွေကငါတို့စီကိုလာလာနေတော့ကကြောက်ကြောက်စရာကြီးတောက်တူနဲ့ကြာဤပြေးကြစို့ထော်ကြီးတို့သုံးယောက်တင်းညာအပြင်ကိုရှေကုံတော့ကထွက်ပြေးကြတယ်ကန်ကြီးတားပေမဲ့မရပြီတနေ့ရောက်တဲ့အခါမှာတော့ကန်ကြီးတယောက်ညနေပိုင်းထမင်းစားပြီးတဲ့အခါသူထိုင်နေကြအုပ်ကူပေါ်မှာဆိတ်လိုက်တလိုက်ထိုင်ဖွာကစိန်ခံလျက်ရှိတယ်အဲ့ဒီအချိန်မှာတော့တကားလေးဟင်ကန်ကြီးတယောက်အတန်ကြားတဲ့အတွက်လှဲကြည့်လိုက်တဲ့အခါဖုံးကြီးအိုတပါဖြစ်တယ်။ဘာကိစ္စရှိလို့လဲဖုံးကြီး။ဖုံးကြီးကိုတွေ့တော့လဲရှင့်ခိုးရမှန်းမသိဖုံးကြီးနဲ့စကားမပြောနဲ့ဖះရောင်တစ်ခါမှကန်ကြီးရှင့်မခိုး။သူ့မွေးစားမိဘရှင့်ခိုးနေသည်ကိုပဲအပေါအလုတ်လုတ်တယ်လို့သတ်မှတ်တဲ့သူဖြစ်တယ်။အခုလဲကြီး။ဘာကိစ္စလဲဖုံးကြီး။ဖုံးကြီးဒီတင်ကြိုင်းမှာအဋိဌံတရားထိုင်ပြီးတော့တုတ်တန်ဒူးတင်စောင်းကျင်လို့တကားလေ။ဒါအများနေနိုင်ရင်နေပေါ့ဗျာ။ဟင်ဒါပေမဲ့တခုတော့ကြိုးပြောမယ်နော်ဒီတင်းကြိုင်းကနင်းနေတော့ကြမ်းနေဗျကိစ္စမရှိပါဘူးတကားလေသူတို့ကြောင့်ဖုံးကြီးအတွက်နှောက်ရမဖြစ်နိုင်ပါဘူးဟွန်းဒီဖုံးကြီးကတော့စကားပြောတာတော့အကျော်ကြီးနဲ့တွေ့ကြသေးတာပေါ့ကောင်းပြီလေကြိုက်တဲ့နေရာမှာနေနိုင်တယ်ဖုံးကြီးစွန်ကွန်းကိစ္စကတော့ကျုပ်တို့တာဝန်မြူဘူးနော်တခါတည်းအပြည့်ပြောထားမယ်ရပါတယ်တကားလေဖုံးကြီးကိုဆုံးကိုခန်းစားမှာပါဟဲ့ကိုပြောတင်တိုင်းမှာဖုံးကြီးတပါတရားလာအားထုတ်နေတယ်။ဟေးဘယ်မလဲမယ်ပဲ။ဂူတလုံးပေါ်မှာရှင့်။မနက်ပိုင်းစောစောစီစီအချိန်မှာယဟန်တပါအားတင်တိုင်းဂူတလုံးပေါ်မှာတရားထိုင်နေတာမြင်လိုက်ရတဲ့အခါမှာတော့သူ့ပယာစာပြောကြီးတို့လင်များဟာအာအာတင်ရတယ်။နှစ်ဦးသားဖုံးကြီးနာသွားကလက်အုပ်လေးရှိပြီးဝှက်ကြီးငွေငယ်ပြူကဖုံးကြီးတရားဖြုတ်တဲ့အချိန်ကိုထိုင်ဆောင်နေကြတယ်။သိမကြခင်မှာပဲဂူပေါ်မှာတရားထိုင်နေတဲ့ဖုံးကြီးဟာတရားဖြုတ်ပြီးတော့မျက်စိပွင့်လာတယ်။ဒကာကြီးနဲ့ဒကာမကြီးကဘသူတွေလဲကွ။သင်မဖះဒီတင်းကြိုင်းမှာနေတဲ့သူပယာစာပြောကြီးနဲ့တပည့်တော်မကတော့အမျိုးသမီးမက်ပိန်ပါဖះ။ဩကောင်းပါပြီဒကာကြီးနဲ့ဒကာမကြီးဖုံးကြီးကတုတ်တန်ဒီမှာလှဲ့လှဲ့ပြီးတော့တုတ်တန်ဒူးတွင်ကျင့်နေတဲ့ဖုံးကြီးတပါးပါ။ပွင့်နာမည်ကတော့မနိတာပါ။သင်မဖះတနေ့မနေ့မနက်ကအာယုံဆုံးကိစ္စပြီးမြောက်ပြီးပါပြီလားဖေ။မပြီးမြောက်သေးဘူးတခါကြီး။ဒါဖြစ်ခဏတော့တီးခတ်ပါအောင်ဖေ။လင်မယားနှစ်ယောက်ဟာသူတို့စားမယ်မနက်စာကိုပြန်ယူပြီးဖုံးကြီးအားအာယုံဆုံးအဖြစ်ကပ်လိုက်တယ်။တပည့်တော်တို့လင်မယားနှစ်ယောက်ဘဝကနွမ်းပါလာပါတယ်ဖေ။ဒါကြောင့်
တပည့်တော်တို့စားနေကြထမင်းဟင်းကိုဆွန့်အဖြစ်တိခတ်ပြီးတော့ဖုံးပြီးတော့မူပါဖျာဖုံးကြီးအားဆွန့်ကပ်ပြီးတဲ့အခါမှာတော့ကန့်ကြီးအရာမှနူလာတယ်အဖေနဲ့မေထမင်းစားရအောင်ဗျာကျုပ်ပိုက်စားနေပြီစားလေသာစပွဲပေါ်မှာထမင်းရောဟင်းရောရှိတယ်အဖေတို့ကရောမစားတော့ဘူးသားဟင်းဘာဖြစ်လို့လဲအဖေတို့စားမဲ့မနှက်စာကိုတရားကျင့်နေတဲ့ဖုံးကြီးကိုအာယုံဆုံးကတ်လိုက်ပြီးဘာခမရတို့ဗျာကိုဝန်ကိုအငတ်ခံပြီးတော့ဒီကရုံးကိုများတွားလှူရတယ်လို့အိုးသားအဲ့လိုမပြောရဘူးလေကွယ်သားငရဲကြီးနေမယ်ဘာဗျဘဲကငရဲလေခမရလူမြင်ဘူးလို့လားဟင်းဒီကရုံးဒီညတွေ့မယ်ဒီညဒီကရုံးတေကိုတေရမယ်အမလီသားမပြောနဲ့သားရဲ့ပြောတယ်ဗျာမယုံရင်ခမရတို့စောင့်ကြည့်နေကန်ကြီးတယောက်တောက်ပြင်းပြင်းတစ်ချက်ခောက်ကတဲပေါ်မှာခုံဆင်းသွားတယ်ညနေပိုင်းမှောင်ရီစပြိုးတဲ့အချိန်မှာတော့အမေရာနှစ်တွဲကိုဆွဲပြီးတော့ကန်ကြီးပြန်ရောက်လာတယ်။တရားထိုင်နေတဲ့ဖုန်ကြီးဟာကုတလုံးပေါ်မှာငြိမ်သက်စွာထိုင်ပြီးတရားမှတ်နေတယ်။ကန်ကြီးတယောက်အမေသားတုံးတွေကိုဘုံတဘုံတွင်းတုံးပြီးထည့်နေရင်ဒကောင်ရင်ရောက်တဲ့အချိန်ထိစောင့်နေလိုက်တယ်။စောင့်ရင်စောင့်ရင်နဲ့ဒကောင်ရင်ရောက်လာခဲ့ပြီးကန်ကြီးဟာဘုံထဲကအမေသားတွေကိုတရားထိုင်နေတဲ့ဖုန်ကြီးရှိနေတဲ့အုတ်ကူရဲ့ပပတ်လဲကိုပြစ်ချလိုက်တယ်။အမေသားတွေကုံသွားတဲ့အခါမှာတော့ဟေးငါကောင်တွေဒီမှာမင်းတို့အတွက်အမဲသားတွေလာစားကြစမ်းအေးစားပြီးတာနဲ့ဂူပေါ်မှာထိုင်နေတဲ့ကရုံးကောင်ကိုကုတ်ချိုးပြီးတော့တတ်လိုက်ကြစမ်းကန်ကြီးရဲ့စကားဆုံးတာနဲ့အရက်မျက်နှာအဖက်ဖက်ကနေမျက်လုံးညီကြီးတွေနဲ့မဲမဲအကောင်ကြီးတွေရောက်လာကအမဲသားတို့တွေကိုအလူအယက်စားကြတယ်အမဲသားတွေစားပြီးတဲ့အခါမှာတော့ဂူပေါ်ကဖုံးကြီးကိုဆွဲကကုတ်ချိုးတတ်ရန်အနာသူကတ်လာကြတယ်အဲ့ဒီအခါမှာတော့အမည်မသိဖြူဖြူကောင်ကြီးတကောင်ကပေါ်လာကမဲမဲအကောင်တစ်စီကောင်တွေကိုပုတ်တင်ကြီးတွေနဲ့လိုက်ထူတော့တယ်။မဲမဲအကောင်တစ်စီကြီးတွေဟာဖြူဖြူကောင်မြေဖုတ်ဘလူးကြီးရဲ့ပုတ်တင်နဲ့လိုက်ထူတဲ့ဒဏ်ကိုမခံနိုင်တော့တဲ့အဆုံးမှာတော့တရှိုးတဲ့ထွက်ပြေးကုန်ကြတယ်။ကန်ကြီးတယောက်ထိုအဖြစ်ကိုကြည့်ပြီးမျက်လုံးပြူးသွားတယ်။တစ်စီကောင်ကြီးတွေပြေးရသည်နဲ့မြေဖုတ်ဘလူးကြီးလည်းပျောက်သွားတော့တယ်။ဟင်ဒင်းကအကောင်ဆောင်ထားတယ်ဗော။ရတယ်ကန်ကြီးကဒီကရုံးကိုငါကိုယ်တိုင်ရိုက်တတ်မယ်ကန်ကြီးတယောက်ပြေးသွားပြီးလမ်းမှာတွေ့တဲ့ဒုတ်တချောင်းကိုကောက်ယူလိုက်တယ်ထို့အချိန်မှာပဲဟင်ကန်ကြီးကောက်ယူလိုက်တဲ့အရာကသူထင်တယ်လို့ဒုတ်တချောင်းမဟုတ်ပဲအစိတ်ပြင်းနေတဲ့တောကြီးမွေဟောက်တကောင်ဖြစ်တယ်မွေဟောက်ကြီးဟာဒေါသတကြီးနဲ့ကန်ကြီးရဲ့လက်မောင်းကိုပေါက်ရှာလိုက်တယ်ဟင်ဒင်းကငါ့ကိုကြိုက်တယ်ဗောလေကဲကွာကဲကွာကန်ကြီးကလည်းလက်ထဲမှာရှိတဲ့မွေကြီးကိုမလွတ်ပဲမြေကြီးနဲ့ကန်ရိုက်ပြီးတတ်လိုက်တယ်။မွေကြီးကိုရိုက်တတ်ပြီးတဲ့နောက်မှာတော့ကန်ကောက်တယောက်မွေစိတ်တက်ပြီးတော့မျက်လုံးတွေပြလာကတရားထိုင်နေတဲ့ဖုံးကြီးရှိရာကူရှိမှပြစ်လဲသွားတယ်။ဗစက်မှအမြုပ်တွေကလည်းတပွက်ပွက်နဲ့ထွက်နေပြီးတကူလုံးကလည်းတုန်ခါနေကတင်းငင်စောမျောနေတော့တယ်။ဒီအချိန်မှာတော့တရားထိုင်နေတဲ့ဖုံးကြီးဟာမျက်စိပွင့်လာပြီး"ဩကန်ကြီးကန်ကြီးဘဝတလျှောက်လုံးမကောင်းမှုဒူးစရိုက်တွေပဲလှုပ်လာခဲ့တာအခုတော့သူ့မိုက်ဆက်သူ့သိမ်းသွားပြီပေါ့လေအင်းတတဝါတစ်ခုကံတစ်ခုတပ်ပိတတ်တာကမ္မတကပဲအနေစာဒုက္ခအနတ္တမခေါ်နဲ့မခေါ်နဲ့မလိုက်ဘူးငါ့ကိုမခေါ်ကြနဲ့ငါ့ကိုမဆွဲကြနဲ့အမလေးကဲကြပါဦးတင်းငယ်စောမျောပြီးတော့ပလုံးပထွေးနဲ့អော်နေတဲ့កံကြီးရဲ့အတန်ណាត់ကြီးဟာမကြခင်မှာပဲပြက်ွယ်သွားတယ်လို့ညာဟာလည်းမကြခင်မှာတိတ်ဆိတ်ငြိမ်သက်သွားလीတော့တယ်